7 ni pita mya mingala ba khmyar di dipat do chano ro di kong saung mi khin ni ni si la si kong yi yet ma la de kha ma mwe ya raw ba bo no a lo mwe lo bai na de de ge be mwe lo na ma la do mo shin tu ha tu be na ni ya pon san myo la si yong twa raw ma la so de a chang ti si bo twet onset of labor bo no chano mwe chin sa sa la mwe ro sa raw me so la belo ti ma le bo no ti ya me a chang le chano ဘုဒ္ဓတာအနေနဲ့ကျွန်တော်ဆွေးနွေးတင်ဆက်မှာဖြစ်ပါတယ်။ဒါတော့ဘယ်လိုမဆိုပေါ့နော်ကျွန်တော်တို့ဒီအမျိုးသမီးတွေကိုယ်ရှိပြီဆိုရင်ကျွန်တော်တို့ကငွေရမှာပဲ။ဒါလူလေးဘယ်ကစလဲလူဘယ်ကစဖြစ်လဲဟိုတော့ကျွန်တော်တို့ဒါဝင်ရဲ့ theory ရမြောက်ကနေဆင်းသက်လာတယ်ပေါ့နော်မြောက်တရားနဲ့တဖြည်းဖြည်းကိုယ်လေးပဲထောက်သွားတာနဲ့ကမမမမလာတယ်နောက်တော့မှလူဝင်ကြီးလိုပဲနောက်တော့လူဖြစ်လာတယ်ဆိုတာမျိုးကတော့ဒါဒါဝင်ရဲ့ theory ပေါ့။အဲတကယ်တမ်းလူဖြစ်ပဲဆိုတာကြတော့ကရလာလေးကြီးကရလာရေကြီးလေးနော်ဆိုတာကဖို့မျိုးဦးနဲ့မမျိုးဦးနဲ့ပေါင်းဆက်ပြီးတော့ရေကြီးတဲတယ်ခလေးဖြစ်တယ်သတိတဲတယ်ပေါ့သတိသားလေးဒါနဲ့လူစဖြစ်တာအဲ့ဒါကြောင့်လဲကျွန်တော်သချင်းတော်ပေါ်လာသေးတယ်လူတွေဘယ်အစဖြစ်တယ်လဲဆိုလို့ရှိရင်ပပမမချစ်လားမမပပချစ်လားဆိုတာနဲ့အချစ်ကနေစတာပေါ့အဖေနဲ့အမေနဲ့ကျွန်တော်တို့ဒီဘာပဲပြောပြောပေါင်းသင်းဆက်ဆံကြတယ်အဲ့မှာဖို့မျိုးဦးနဲ့မမျိုးဦးဟာတွေ့ထိတွေ့ကြပြီးတော့တိမ်မှာတိမ်ထဲကိုဖြတ်ပြီးတော့ဦးအရနေပြီးတော့ကျွန်တော်တို့ဒီမှာပေါင်းဆက်သိင်းထဲမှာခလေးတွေ့ရတာပေါ့နော်အဲ့တော့ခလေးတွေ့ပြီဆိုတဲ့ဟိုကမွေးမဲ့ရက်ကိုကျွန်တော်ကတွေ့လို့ရတယ်ဒါဆရာအောင်လည်းအမြဲတမ်းလူမိအမျိုးသမီးတွေကိုယ်ဆောင်လာအပ်တယ်ဘဲဖြစ်ဖြစ်ကျွန်တော်တို့ကနောက်ဆုံးတွေးပေါ်တဲ့ရက်ကပထမရက်ကဘာဘယ်နေ့လဲလို့အမြဲတမ်းမေးတယ်သူတို့တော့ LMB ပေါ့နော် Last Menstrual Period တော့အဲ့ဒါက First Day of the Last Menstrual Period လို့ဆိုလိုတယ်နောက်ဆုံးသွေးပေါ်သွားတဲ့အချိန်တုန်းကအဲ့သွေးပေါ်တဲ့ရက်ကပထမရက်အဲ3ရက်4ရက်ပေါ်မယ်5ရက်ပေါ်မယ်ထားလိုက်အဲ့5ရက်ပေါ်မှာမပေါ်တော့ဘူးပျောက်သွားတယ်ဆိုလို့ရှိရင်ပေါ်သွားတဲ့ရက်ကိုမေးရပျောက်သွားတဲ့ရက်ကိုကျွန်တော်မမေးဘူးကိုယ်ဝန်ရှိပြီဆိုမိရကပျောက်သွားတာပျောက်သွားတာဆက်ပြီးကိုယ်ဝန်ရှိရတယ်ဒါပေမဲ့အဲ့ကိုယ်ဝန်ရှိတာကိုတက်ဖို့အတွက်ကကျွန်တော်ကပေါ်သွားတဲ့ရက်ကိုကျွန်တော်သိရမယ်အဲ့တော့နောက်ဆုံးပေါ်သွားတဲ့ပထမရက်ကိုကျွန်တော်ကမေးရအဲ့ဒါ LMB ပေါ့နော်အဲ့ရက်ကဥပမာဒီနေ့ဆိုပါတော့မတ်လ3ရက်နေ့တော့ဒါအဲ့ဒီရက်မှာကျွန်တော်တို့တွေးရပေါ်သွားပြီးတော့နောက်လာလည်းကြာမပြောက်မပေါ်တော့ဘူးပျောက်သွားတယ်ဆိုလို့ရှိရင်အဲ့ဒါကိုကြည့်ပြီးတော့ LMB ကိုတက်ပြီးတော့ expected date of delivery EDD ဆိုတာကိုဆောင်းနဲ့တွက်တာအဲ့ဒါဘယ်လိုတွက်လဲဆိုအဲ့ဒီရက်ကိုကျွန်တော်က6လနဲ့ပေါင်းတယ်လောက်6နဲ့ပေါင်းတာပေါ့ပြီးတော့မှရက်ကိုတော့9နဲ့ပေါင်းတာပေါ့နော်3ရက်ဆိုရင်တော့9နဲ့ပေါင်းလိုက်10ရက်ဟုတ်ပြီ10ရက်မွေးမယ်ဘယ်လလဲမတ်လ3ရက်ကို9လပေါင်းလိုက်ရင်10လအောက်တိုဘာမှာမွေးတော့မယ်ပေါ့နော်အဲ့လိုပေါ့နော်မတ်လ3ရက်ကိုကိုယ်နဲ့ကုသနာ9မှ6နဲ့ပေါင်းတာ6နဲ့ပေါင်းတော့6နဲ့3နဲ့ပေါင်းလိုက်ရင်7နဲ့ဒီဇင်ဘာဒီဇင်ဘာကုသနာ9ဆို10ရက်နေ့မွေးမယ်ဆိုတာမျိုးဆောင်းလာရေးပေးလိုက်တယ်ကိုယ်လာအဲ့လိုရှင်အဲ့တော့ LMB ကို LMB ဇာပထမနောက်ဆုံးသွေးပေါ်တဲ့ရက်ကပထမဆုံးနေ့ကိုရက်မှာ9ပေါင်းလမှာ9ပေါင်းတော့9 month plus 7 day လမှာ9ပေါင်းလောက်ကိုယ်နဲ့ပေါင်းလိုက်လို့ရှင်ဖွားမယ်ရက်ဖွားမယ်လရက်ကို9နဲ့ပေါင်းလိုက်လို့ရှင်ဖွားမယ်ရက်အဲ့ဒါကတော့ခံမှန်းချီပေါ့အဲ့ဒီရက်နဲ့တွေ့ကျွန်တော်တို့တွေ့ပြီးပြီဆိုရှင်နှစ်ပတ်လဲဆုံးမွေးနိုင်တယ်နှစ်ပတ်လဲနောက်ကျမွေးနိုင်တယ်အဲ့တော့ဆိုလိုတာကကိုယ်ကလေးတယောက်မွေးနိုင်တဲ့အနေအထားစပြီးတော့သွေးပေါ်တဲ့ရက်ကနေတွေ့လိုက်လို့ရှင်38ပတ်เนาะခဏမို့6လလွယ်10လဖွားလို့ပြောကြတာပေါ့38ပတ်ကနေ42ပတ်တွင်မှာမွေးဖွားနိုင်ပါတယ်အဲ့ကိုယ်ရဲ့ကိုယ်ဝန်ကြီးရနေစီလားစီရင့်မာနေပြီ38ပတ်ကြော်နေပြီဆိုကြပါတော့အဲ့38ပတ်မကြော်ခင်နေကဘိုက်ကနာတတ်တယ်ဘိုက်နာတယ်ဆိုတာကတခါကျတင်းတင်းပြီးတော့ခလေးကလှုပ်ပြီးတော့သွေးရင်းကတင်းလာတာပေါ့အဲ့ဒါကသူကလေ့ကျင့်တာပေါ့သူမွေးတဲ့ခါမှာသူဘလို့ညစ်မလဲဆိုတာလေ့ကျင့်တဲ့ဘိုက်နာကြီးကအဲ့ဒီဘိုက်နာကခလေးမွေးရတယ်မဆိုင်ဘူးသွေးရင်းကခလေးမွေးဖို့အတွက်ကိုညစ်အားတွေရနိုင်အောင်လေ့ကျင့်နေတာဆရာနေတော့ဒါ Braxton Hickscontraction လို့ခေါ်တယ်ဒါကသိမွေးဖို့အတွက်သူကဘိုက်နာဖို့လေ့ကျင့်နေတာအဲ့ဘိုက်နာပါပဲမှန်တယ်တော်တော်လေးခါးခက်တယ်နာတယ်ဒါပေမဲ့အဲ့ဒီဘိုက်နာချင်းကခါးတွေပါကြီးမကြိုက်ဘူးခါးတွေပါကြီးအထိမနာဘူးတကယ်မွေးတော့ကြမှာခါးပါနာတာအဲ့ဒါကိုအဲ့ဒီလိုမျိုးလဲထင်နေမှာဆိုလို့ဒါမှမဟုတ်ကျွန်တော်ကသိင်က38ပတ်မတိုင်ခင်တည်းကစပြီးတော့မွေးဖို့အတွက်ကိုသိင်ကလေ့ကျင့်တယ်
ကျော်သားတွေကညှင့်ကြည့်လိုက်တယ်ဟုတ်ပြီအဆင်ပြေတယ်ခလေးဘလို့နေသွားလဲတလုံးခုံလုံးမြန်လာတယ်သူဟာသူပြန်ထိန်းနေတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒါနေ့စီလာစီကုံတယောက်က38ဘတ်ကျော်လို့ရှိရင်ဘိုက်လဲနာလာပြီခုနခါးတွေလည်းကြိုက်လာတယ်ဆိုရင်တော့ဒါနံပါတ်1ကုံဆောင်မွေးတော်မယ်လက္ခဏာပေါ့နော်မွေးတော်မယ်လက္ခဏာခုနခါးမနာသေးဘူးဆိုရင်ဟုတ်ချင်မှဟုတ်မှလေ့ကျင့်နေတာနောက်တစ်ခုကခလေးကခေါင်းကအယိုးခွင်းတော့စိုက်ဝင်သွားတာနော်ကလေးရိုးဝင်နဲ့စိုက်ဝင်သွားတဲ့တကြောင်ပထမဦးဆုံးကကလေးကအပေါ်မှာနေနေရိုးဝင်နဲ့မဝင်သေးဘူးအဲ့တော့အပေါ်မှာရှိတဲ့ diaphragm ကန့်လိုက်တဲ့ချက်သားကြီးကိုတွန်းထားတာပေါ့တွန်းတော့အမေမိခင်ကလည်းအသက်ရှူရလဲကြက်တယ်မောတယ်ကဘိုက်ကုံမော့ပြီးတော့ရှူနေရတယ်လို့ဒီအောင်ခံနေတာ ਉਹ လေးတယ်လေးနေအဲ့ကလေးခေါင်းကြီးကဝင်းနဲ့ဝင်ပြီးတော့စိုက်လဲစိုက်သွားမိခင်ကပေါ့တယ်ခံစားရတယ်ခါတိုင်းတော့လေးနေကလေးကကျွန်တော်လေးပေါ့လာတယ်ပေါ့ဟာလေးရိုက်ပိုက်ထဲမှာဟာပြီးတော့အသက်ရှူရတော့ကောင်းနေတယ်နောက်ချက်ကဒီရိုးခွင်းတွေကိုခေါင်းကြီးကစိုက်ဝင်သွားတဲ့ခါကျတော့ခုနစီးအိမ်မှာသွားပြီးဖြစ်ရစီးခဏခဏသွားတယ်။နောက်စီးခဏသွားတယ်ညဘက်တော်မှထသွားတယ်။ဒီဖြစ်ဖြစ်လာတယ်။ဒါဆိုသတိထားတော့ခုနကလာပြီးမွေးတော့မယ်။ခုနကျွန်တော်ပြောတာနှစ်ချက်ရှိပြီ။နော်ပိုက်နာတယ်။နော်ပိုက်နာတယ်ခါးပါကြိုက်လာတယ်။နံပါတ်1ချက်နံပါတ်2ချက်ကပေါ့တယ်လို့ခံစားရတယ်။ရိုးခွင်းကိုစင်းဝင်သွားတဲ့ကြောင့်ပေါ့တယ်လို့ခံစားရတယ်။စီးခဏရတဲ့ခဏခဏသွားတဲ့1တော့ချုပ်လာတယ်ဖြစ်လာတဲ့ကြောင့်1သိမ့်မသွားနိုင်တော့ဘူး။ပါသွားသူသူနေချေးသူရဲ့နောက်ကမစင်အိမ်တွေကိုဖိလာပြီနောက်ကောင်ကားကဝင်သွားရတဲ့ချက်နောက်တစ်ခါသူတို့ရှိုးစင်းတယ်လို့ဆရာကလည်းခေါ်တယ်ရှိုးစင်းတယ်ဆိုတာတော့ဒီအရင်တော့တိမ်ကောင်ကလေးမှာခလေးကဘာကြီးတွေမှာရှိနေခါကြတော့ဒီခလေးကိုကာဝယ်ဖို့အတွက်ကျွန်တော်တို့အချွဲတွေအဆုလိုက်ပြုံလိုက်ခါတဲ့အသိအဝါကိုဖော့စုံနဲ့ပိတ်တယ်လို့ခါတဲ့ဆုပိတ်ကြတယ်အဲ့တော့သူအဲ့လိုဆုပိတ်ထားတာနေဘိုက်ခလေးမွေးမယ်လဲကြံရောတိန်ကတဖြည်းဖြည်းနဲ့အဟွာပိုင်းကတိန်အဟွာပါလာတာကိုပါပြီးတော့ပြဲကပြန့်လာတယ်ဒီအပေါက်ကိုဖွင့်တော့မယ်မဖွင့်တော့စပါလာပါလေပါလာတော့တိန်ကမှကတ်နေတယ်ခုနပြောတဲ့အချွဲစုအခက်ကြီးပြုတ်ကြသွားတာအဟုတ်အဲဆိုပြုတ်ကြသွားအဲ့ဒီခါနဲ့သူသွေးတချို့ကပါလာတယ်အဲ့တော့ကိုမွေးတော့မယ်အမျိုးသမီးတယောက်ကရှိုးဆင်းတယ်လို့ခေါ်တယ်သွေးလူလူချွဲလူလူသွေးရောင်လည်းပါတယ်ချွဲလည်းပါတယ်အဲ့ဒါကြီးကျွန်တော်ဆင်းလာပြီဆိုရင်တော့ဟုတ်ပြီရိုးရိုးသွေးဆင်းလာတယ်မိရသွေးဆင်းလာတယ်မတူဘူးသွေးဆင်းတော့အချွဲနဲ့အတူခဲလိုဟာမျိုးတွေเนาะသွေးပါတဲ့ရှိုးဆင်းလာပြီဆိုရင်တော့ဟုတ်ပြီမွေးတော်မှာเนาะအဲ့တော့မွေးတော်မှာသုံးချက်ရပြီဘိုက်နာတယ်ခါနာတယ်ပေါ့တယ်လို့ခံစားပြီးတော့စိတ်ဝင်သွားတယ်ပြီးတော့မှရှိုးဆင်းတယ်ခုနပြောတဲ့ show show ပါပဲအဲ့ရှိုးဆင်းတယ်ဆိုတာကအချွဲနဲ့သွေးဆင်းလာတာကဲနောက်တစ်ခါကြီးကတော့ဆရာကဆန်းတာတော့မယ်အဲ့ဒီချိန်မှာခလေးကတိုးတယ်လှုပ်တယ်ဘိုက်ကြီးနာလာကတပိပိနဲ့ပရမန်တော့ဟိုတနားရီလောက်မှာတခါနာတာပေါ့နောက်တော့တဖြည်းဖြည်းနဲ့မိနစ်3 40မှာတခါနာတယ်နောက်တခါကျမိနစ်30မှာတဖြည်းဖြည်းတင်းတင်းနဲ့မှန်မှန်ပုံမှန်ပုံမှန်စိတ်စိတ်လာတယ်5မိနစ်တခါ5မိနစ်တခါနာလာပြီကြာလာလဲစက္ကန့်30လောက်ကြာလိုက်ပြီတခါကျတနည်းနည်းလောက်ကြာတယ်တင်းနေအောင်မလေးအောင်မလေးအော်အောင်တပြည့်ချင်းတင်းပြီးနာတယ်ဆိုရင်တော့ဟုတ်ပြီတော်တော်လေးနီးစက်လာပြီဟောက်ကတိန်စပွင့်ပြီတိန်ပွင့်လားမပွင့်လားခါတော့ဆရာဝန်တို့မဟုတ်တာဖွားဆရာမှာဆမ်းပါလိမ့်မယ်အဲ့ဒါကဘလို့ဆန်းလဲဆိုတော့လက်အိတ်ဆွတ်ပြီးတော့လက်ကလည်းတစ်ခါတော့လက်အိတ်တန့်ပြန်ထားရတာဖြစ်မယ်အဲ့တချို့လက်တွေရာတို့မသိပဲနဲ့လက်အိတ်လည်းမဆွတ်ပဲနဲ့လက်အိတ်ဆွတ်နေတယ်တို့မသိပဲနဲ့ဆန်းတာမျိုးရှိအဲ့တော့တို့လက်ချောင်းလေးနဲ့ချောင်းထိုးထည့်ပြီးတော့အဲ့ဒါလည်းတန့်ပြန်နေရတာဖြစ်ရမယ်လက်အိတ်ပါပြီးသားဖြစ်ရမယ်တိန်နေရံတွေကိုခါတဲ့အခုလုံးကျွန်တော်တိန်ရဲ့အဝကိုလှမ်းပြီးတော့ဆန်းကြည့်တာအဲ့တော့ခုနကပြောတိန်လိုခါတဲ့ပါနေတယ် effacement လို့ခေါ်တာပေါ့ဒါလည်းဆန်းပြီးတယ်နောက်ကတိန်အဝလေးကစပြီးတော့ပွင့်နေပြီတဖြည်းဖြည်းနဲ့ပထမဆုံးကကြက်သိမ့်နေတာကွနာဟိုနေမြူကတ်ပေါ့အချွဲနဲ့ပိတ်ထားတဲ့ဥစားအချွဲကကွာသွားပြီအဝါလေးကိုဆိုင်းတော့လက်ညှိုးလေးတစ်ချောင်းတော့ဝင်နေပြီဆိုရင်ကျွန်တော်က one finger လို့ခေါ်တာပေါ့နှစ်ချောင်းဝင်လာပြီဆိုရင် two finger three finger ဆိုပြီးတော့အာ one os ကိုတိုင်ရဲ့အဝါကိုကျွန်တော် os လို့ခေါ်တယ် os က one finger two finger ဆိုဆရာကနေနတ်စမာနေကွနာမွေးမယ်လို့ပြောတတ်တယ်အဲ့တော့ five finger ပေါ့ဗျာလက်လေး၅ချောင်းလုံးဝင်တဲ့ ten centimeter 10 centimeter အားဖြင့်10 centimeter အကုန်ပွင့်သွားပြီးတော့ osu ပွင့်နေပြီ osu ဆိုအခုမချခင်မွေးတော်မှာမွေးတော်မှာမွေးတော်မှာအချိန်လှုပ်ရတော့မယ်မွေးကရင်ပေါ်တင်ရတော့မယ်အဆင်ရောက်သွားပြီတော့ osu နေပြီ osu နေတဲ့အဲ့မှာပဲတခါကျ os မဖူးခင်မှာပဲဖြစ်ဖြစ်ဖူးမှာပဲဖြစ်ဖြစ်ရေမွှာကြီးပေါက်ကြလာအပေါ်မှာခံထားတဲ့ဒီခလေးကို amniotic fluid ပေါ့ဗျာရေအိတ်ကြီးထဲမှာခလေးကအရင်တော့ကဒါလေရေအိတ်ကြီးထဲမှာနေရလာတော့ရေမွှာတွေအဲ့ရေမွှာ roar ဆိုပြီးတော့အိမ်မှာလည်းဖြစ်ဖြစ်မယ်ရှိုးဆင်းပြီးရတဲ့ပေါက်ကြသွားတယ်လည်းဖြစ်တယ်ရှိုးနဲ့အတူတူလည်းဖြစ်သွားနိုင်တယ်အဲ့တော့ပေါက်ကြတဲ့ရေရောဝေါ်ဆိုခါလဲဆင်းလာတချို့မှရေမုန်းတမုန်းသာလောက်တော့ထွက်သွားတာရှိတယ်နော်တချို့လဲကုနာနာတဖလားလောက်ထွက်သွားတာရှိတယ်ဆွဲဆိုတိပေါက်တယ်ရှူရှူတွေပေါက်တယ်လို့ထင်လိုက်ရတာရှူရှူနဲ့လုံးဝမနံဘူးနော်ဒီအနှက်အနှက်လုံးဝမရှိဘူးဒီရေမွှာရေရဲ့
အခုနကညစ်ညစ်သေးမှုပေါ်မှာမူကြည့်ပြီးတော့ဆရာောင်းနဲ့ကလေးတော့ပြဿနာတက်နေပြီပြောလို့ရတယ်ဒီရေမွာရေတွေကညစ်တယ်ကလေးရဲ့ကြီးကြီးပါလာတယ်ဆိုရင်မကောင်းဘူးကလေးကြီးပါလာတယ်ရေမွာရေထဲမှာညောက်နောက်နေပြီဆိုကလေးအသက်ဂလူရတော့မယ်အနေထားရှိတယ်ဒါမှမဟုတ်ရေမွာပေါက်ပြီးရင်ချက်ချင်းမမွေးရင်ကျွန်တော်နာကြီးနဲ့ကြာပြီးစောင့်နေရတယ်ဆိုရင်တော့အရေးကြီးလာပြီကျွန်တော်ဒီကလေးကိုဘိုက်ကပဲခွဲမွေးရမလားစဉ်းစားယူပါဗျာမြင်မြန်ထုတ်ရတယ်ကလေးပြဿနာလက်တော့မယ်ရေမွာရေတွေလည်းညံ့နေတယ်ကလေးကပြီးပြန်လာဖြားလာပြီဆိုရင်အဲ့တော့ရေမွာပေါက်သွားတယ်ဆိုတာလည်းနောက်ထပ်ခုနကမွေးတော့မယ့်လက္ခဏာပေါ့နော်အဲ့တော့ရေမွာပေါက်ပြီးရှိုးဆင်းပြီးဘိုက်တွေလည်းနာပြီးထပ်တလဲလဲထပ်တလဲလဲနာလာ5မိနစ်ချာ5မိနစ်ချာတစ်ခါအမလီအမလီအော်အောင်နာနေတဲ့အနေအထားမျိုးရောက်လာပြီနော်ဆိုလို့ရှိရင်တော့ Oslef ဆန်းလိုက်တာ Oscar ဖူးပြနေပြီဆိုရင်တော့ဟုတ်ပြီမွေးပြီအဲ့ဒါကတော့ကျွန်တော်ခုနပြောတဲ့အစ်င့်နေထဲမှာကိုသတိထားမိပြီဆိုရင်တော့မွေးမယ်လို့စီချက်ချင်းရအောင်သွားရတော့မယ်နော်ကိုအိမ်မှာမွေးမယ်ဆိုလို့ရှိရင်တွန်းကျင်တဲ့သားဘွားဆရာမကိုခေါ်ထားရတော့မယ်အဲကိုယ်မှာမဟုတ်တဲ့ဆေးုံသွားမယ်ဆိုဆေးုံမယ်သွားရမယ်။သာဝဆရာမနဲ့မွေမွေဆရာအောင်နဲ့ပဲမွေမွေပေါ့နော်။နီးစက်တဲ့လူကအထားတဲ့လူနဲ့ပဲမွေမွေဘလို့ပဲ။ဒါတာမန်ကျွန်တော်အောက်ချီအောင်မွေမယ်လူတွေ။စောကြီးကကျွန်တော်ကုံဆောင်ကိုဒါဆေးုံမှာမွေရမှာလား။အိမ်မှာမွေရမှာလားကျွန်တော်ဆရာအောင်ကသတ်မှတ်ပြထားတယ်။သူတို့ကုံဆောင်စောင့်ရှောက်တဲ့အချိန်တွေက။အဲ့တော့အဲ့လိုစောင့်ရှောက်ထားတဲ့ခါမှာအိမ်မှာမွေမယ်လို့ပဲဖြစ်ဖြစ်ဆေးုံမှာတာမန်မွေမယ်အောက်ကပဲမွေမယ်ဘာလည်းမခွဲဘူးဆိုတော့အဲ့ဒီအနေထားမှာ။အဲ့ဒီကြမ်းကမှတစ်ဆို့သွားတာနဲ့ရှိသေးတယ်။ဒီလိုပထမအဆင့်ကခုနကစပြီးဗိုက်နာလာနေပြီးတော့သိရင်ခုနကလုံးစီပတ်စီပွင့်သွားတဲ့အဆင့်ပေါ့ဒါပထမအဆင့်ဒုတိယအဆင့်ကခလေးထွက်မဲ့အဆင့်ဒုတိယအဆင့်ခလေးထွက်မဲ့အဆင့်ကခုနကကျွန်တော်ခုနပြောလို့မိနစ်20ကနေပြီးတော့နောက်5မိနစ်ကနေလည်းဖြစ်နေတယ်မိနစ်20နဲ့အားကြီးဝက်လောက်အထိတခါကျ10နာရီလောက်လည်းကြာသွားနိုင်တယ်အဲအဲ့လိုအချိန်အတွင်းမှာကျွန်တော်ကခလေးကအဲ့တော့အောက်ကဆံအောင်မှနေပြီးတော့ဟိုဘွေးဘွေးတဲ့ခုံပေါ်တင်လိုက်ပြီးကြည့်ရင်ခလေးရဲ့သဘင်တွေပါလေမြင်နေရပြီခုနကအော့စကာလည်းအကုန်ပြည့်ပွင့်သွားပြီဟိုပွင့်သွားတော့လမ်းကြည့်ရတယ်အဲ့ဒီအချိန်မှာကလေးရတင့်တန်းနေတဲ့ဘာညာဆိုကျွန်တော်ကရုံးကန်နိုင်တယ်ညင်အားမနေဆိုကျွန်တော်ကခုနပြောတဲ့မိမကူနေရံကိုဓာတ်နဲ့ကကြီးနဲ့တက်ပလိုက်ရတာအပီဇော်တမီလို့ခေါ်တာပေါ့အဲ့ဒါညက်ပလိုက်ပြီးတော့ခါတယ်သူညက်တဲ့အချိန်မှာပါသွားတဲ့အချိန်မှာကန့်ညက်တဲ့တော့နာမှန်းတော့မသိလိုက်ဘူးနာတော့နာတယ်ဒါပေမဲ့အញ្ញာမနာလိုက်ဘူးပေါ့နော်ပိုက်နိုင်နဲ့ရောသွားတာပေါ့အဲ့ဒီမှာခါတယ်သူကတော့ဝေးလန်းချောင်းကြီးတစ်ခုလုံးကတိရကျဲသွားတော့ခေါင်းကပိုထွက်လာနိုင်တာပေါ့ပိုထွက်လာတော့ခေါင်းထွက်လာတဲ့ခါမှာကျွန်တော်ကအရင်ဆုံးဆံကစိုင်းတဲ့သဘင်လေးတွေ့တယ်သူ့ရဲ့ကောင်းကပထမဒီလိုကတ်နေတာကနေပြီးတော့နည်းနည်းလေးလေတယ်လိမ့်နေပေါ့နော်လိမ့်နေထွက်လာတာအဲ့တော့အရင်ဆုံးခံပထမဆုံးဒီကကျွန်တော်တို့နောက်စီရဲ့ဘေးဘက်ဘယ်ဘက်ချမ်းဒီဖက်ချမ်းလေးကနေပြီးတော့အဝတ်မှာစမြင်ရတယ်တို့ချင်းလေသွားတယ်အဲ့ဒါတစ်ဖက်ခေါင်းထွက်ပြီးဆိုတာနဲ့ပခုံးထွက်တာပေါ့ပခုံးထွက်တယ်နောက်တစ်ခါဘယ်ဘက်ပခုံးထွက်ပြီးတော့မှတစ်ခါလဲဆွဲပြီးဆွဲထုတ်လိုက်ရအဲ့တော့ကျွန်တော်တို့ဒီအလိုအဆင့်တွေကခုနကကျွန်တော်ခုနပြောလား5မိနစ်ကနေ나이ဘွက်လောက်ထိလည်းဖြစ်သွားနိုင်တယ်2နာရီလောက်လည်းကြာရင်ကြာသွားနိုင်သိကြသွားပြီဆိုရင်တော့ကျွန်တော်ကဒီအောက်ကနေမမွေးနိုင်တော့ဘူးဆိုတာမျိုးတွေကဒါမွေးရင်လည်းပြောင်းလဲသွားတာအစောကြီးကျတော့ရုံးဝင်ကျင်းနေဆိုကျွန်တော်ကတော့ဘိုက်ခွဲမှာပေါ့လေ။တော့ဒါဆိုဒီအောက်ကမမွေးနေတော့တာမန်မွေးတာတွေကျွန်တော်အခုပြောပြတာ။တော့အိမ်မှာဘိုက်နာပြီဆိုဘယ်ချိန်စေးုံသွားရမလဲ။ခုနပြောတဲ့အချက်တွေရှိပြီ၃ခုလောက်ညှိပြီဆိုရှင်တော့၂ခုလောက်ညှိပြီဆိုရင်တော့ကျွန်တော်ကဒါစေးုံမှာသွားပြီးတော့ဘိုက်ခွဲမွေးမယ့်နေရာကိုသွားရမယ်။ဘိုက်ခွဲဝင်တယ်မို့မွေးမယ်ညာ။မွေးမယ်ညာမွေးစဉ်ပေါ်ဘယ်လိုတင်မလဲပေါ့ဘယ်ချိန်တင်မလဲ။ off မဖူးခင်မှာဖူးပြီဆိုတော့ကောက်တင်လိုက်ပြီ။ပါမတော့ဂရင်ပေါ်မှာစောင့်ပါဗျာသူတို့လည်းရှင်းပြထားတယ်ခမရအော့စကာအခုမှ2 finger ပဲရှိသေးတယ်နောက်ထပ်တနားကြီးလောက်ကြာရင်လည်းကြာမယ်နှစ်နားကြီးလောက်ကြာရင်လည်းကြာမယ်မသိဘူးတကယ်တမ်းကလေးတယောက်မွေးရဆိုတာအနည်းဆုံး10နားကြီးရနေ12နားကြီးလောက်14နားကြီးလောက်19နားကြီးလောက်အဲ့လောက်ထိအောင်ကြာတတ်တယ်တချို့ကနှစ်နားကြီးချင်းဖြုတ်ခနဲ့မွေးတဲ့လူတွေရှိသလိုစနာတာနေပြီးတော့နားကြီးပေါင်း14နားကြီးလောက်19နားကြီးလောက်စောင့်ရတဲ့လူတွေလည်းရှိနေတဲ့ကြောင့်ဂရင်ပေါ်တက်တဲ့ချင်းမွေးစဉ်ပေါ်မတင်သေးဘူးကရင်ပေါ်မှာပဲလင်းနေပြန်ပြန်စမ်းကြည့်တယ်အော့စကာ2 finger ရှိပြီထက်တော်တော်ကြာတနားရီလောက်ကြာပြန်ဆင်းလိုက်2 finger ကမတက်သေးဘူးဒါညာ4 finger ရှိပြီအဲအဲ့လောက်ကြာမှကျွန်တော်ကငွေစင်ပေါ်တင်တာပေါ့တင်တော့ခုနအများကြီးရတဲ့မှာချောက်ကြီးကိုကားထားပြီးတော့ကျွန်တော်ဖုံးစရာရှိတာပုံတန့်စရာရှိတာတန့်ပေါ့နော်အဲ့တော့ကလေးထွက်လာကြပြီဆိုတာနဲ့အချင်းကမထွက်သေးဘူးအဲ့တော့ကလေးထွက်တဲ့အထီကိုဒီကောလုံးထွက်တဲ့အထီဆိုတော့အဆင့်နှစ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်ကချင်းတန်းတန်းကိုကျွန်တော်ကဘေးကနေညက်နေတဲ့ခါလေးဖမ်းပြီးတော့ညှရတာပေါ့နော်ခင်ဗျသူဟိုဘက်ဒီဘက်အဲ့ပြီးတော့မှအလေကနေတော့ကတ်ကြီးနဲ့ဖြတ်တာဖြတ်ပြီးတော့မှတစ်ဖက်မှချီနှောင်တာတွေပါတယ်ပေါ့နောက်ကအခုဆိုရှင်ကျွန်တော်ကလစ်တွေနဲ့လောက်တာမျိုးတွေဖြစ်လာပြီဒါကအိမ်မှာမွေးမွေးပမာမွေးမွေးအားလုံးကတန့်ပြန်တဲ့ဝက်စားတစ်ခါလုံးနေပဲကြောင်သုံးတာပေါင်းတင်ပြီးသားတွေပေါ့ဆေးရုံဆေးကန်းအနေနဲ့ကတော့အဲ့တော့ပြီးတော့မှထိုဘက်ကကလေးကိုကျွန်တော်ကမွေးယူသွားပြီးတန့်စင်မှုအတွက်ကျွန်တော်လုပ်ပြီးတဲ့ခါမိခင်ပေါ့ဒါတော့ဘေးမှာတင်ပေးလိုက်တယ်မိခင်ကလည်းကြည့်ပေါ့အဲ့ဒီအချိန်မှာအချင်းအထွက်ချင်းမှထွက်အောင်ပါနော်အချင်းထွက်ဖို့ကတခါဆောင်းအချင်းကလည်းအနည်းဆုံး나이ဝက်ကနေကျွန်တော်တို့တစ်ခါကြာ2နာရီလောက်ထိကြာတတ်တယ်ဒီအချင်းထွက်တာလေးတွေရတယ်เนาะအဲ့တော့အချင်းထွက်တာကိုချင်းရတစ်ခါကြာ5မိနစ်လောက်အတွင်းထွက်လာလဲလူလည်းရှိတယ်เนาะအဲ့တော့မွေးပြီးကြတာချင်းထွက်မလား
ပိုက်ကလေးကိုနည်းနည်းကြည့်မယ်ဆွဲမယ်အဲ့မှာဆရာကလည်းအချင်းကိုမွေးရသေးတာပေါ့လူမွေးတယ်လို့ပဲအချင်းကိုမွေးဖို့အတွက်ခါလေးသူကထိန်ပြီးတော့ဆွဲရင်းနဲ့အောက်ကိုကြာလာတာသူ့လိုလိုကြာလာတာရှိနိုင်တယ်ဆွဲနေဆွဲရင်းနဲ့လင်းတကောမကြက်ဘဲနဲ့အချင်းကတ်ကြံခဲ့ပြီဆိုတော့ပြဿနာတက်ပြီအားအဲ့မှာကျွန်တော်တို့သွေးသွန်တော့မယ်ဒီအချင်းကိုကျွန်တော်ဘယ်လိုထုတ်မလဲတခါကျရင်မေးစေးပြီးပြီးထုံစေးပြီးပြီးထုတ်ရတာမျိုးတော့ရှိတယ်ရှိပါတယ်တာမန်အဖြစ်တော့ဒါမှအမွေးတဲ့အကြောင်းကိုပြောရင်တော့ကလေးကြပြီး9မိနစ်ကနေ나이ဘွက်တဲမှာအချင်းအားကြပါတယ်သူကသူတော့ဒါကလေးစရင်ဒါမှကလေးကောက်တယ်ပြိဿာနေမွေးတာဘယ်လိုလဲလေးပဲသူတို့အော်တယ်ညှစ်တယ်ငိမ့်တယ်ညှစ်တယ်နွားတွေပါလေမွေးတာအစပြီးတော့အချင်းရပရော့ဆိုကြလာတာခွေးတွေဆိုလည်းထုံနေလောက်မှအချင်းရကြအဲ့လူလဲသဘာဝအားဖြင့်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဒီအချင်းကလည်းကျွန်တော်တို့ကင်ဝိုင်းပြီးတော့ကင်တွေပြီးတော့ဒိန်းဒိန်းပြီးတော့တန်တန်လက်ပြန်လုပ်ပြလိုက်ပြန်သိခက်ခဲတဲ့အလုပ်တော့မဟုတ်ဘူးဒါမှမဟုတ်တချို့ဒေသတွေမှာချင်းပြည်နယ်တို့ဘာလို့မှကျွန်တော်ကြားဘူးတာအမျိုးသမီးတွေပြန်နေခုနမွေးရင်ယောက်ျားအောင်မွေးပေးတယ်လို့ကျွန်တော်တို့ကြားဘူးတာရှိတယ်အဲ့တော့ဆိုတာကသိခက်တဲ့အလုပ်တော့မဟုတ်ဘူးဒါပေမဲ့လူတွေကိုမဟုတ်တာတွေလုပ်ဖို့မလုပ်ဖို့အတွက်ဆိုပါတော့ဒီကလေးမွေးတာကိုအတင်းမထွက်သေးလို့ဆိုညှစ်တာမျိုးတွေသူကဘာလို့ခါဝလုံးနဲ့ညှစ်ပြီးတော့တွန်းလာကြအောင်ရှိတယ်ဒါတွေကသူ့အလိုလိုပဲညှစ်ပြီးတော့တိမ်ကလေ့ကျင့်ထားပြီးသားညှစ်မှာနော်ကျွန်တော်တို့ကဒါကိုအိမ်မှာမွေးမယ်ဆိုတော့ဆရာအောင်လည်းကိုယ်ဆောင်အပ်ထားတဲ့ချိန်တွေကကျွန်တော်ကသတ်မှတ်ထားတယ်။ဟောပြီးအဲ့ဒါလေးကိုတန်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 ကလေးကောက်ရုံပဲအတင်းဆွဲတဲ့အတွက်တကြောင်ကလေးကသူ့အသူခေါင်းကရှည်လာတာမွေးကန်ဒီမွေးရောင်ကြောင်နဲ့ဝင်ကန်ဒီမှာသူရှည်ပြီးတော့သူ့အသူပဲပြန်ကျုံသွားတာဒီအယိုးတွေကအခုအခွန်အယိုးတွေကတစ်ခုနဲ့တစ်ခုတော့လှုပ်လှုပ်ရတယ်အဲ့ဒီတုန်းကအခုလိုကျွန်တော်တို့လူကြီးမှကြတော့အပေဖြစ်သွားတာသူတို့ကအုတ်စက်တွေကနေပြီးတော့ခါအထက်ကိုကျွံဝင်သွားတာကြီးရှိတယ်တော့ကလေးကမွေးလမ်းကြောင်နဲ့ထွက်နေတဲ့အချိန်မှာခေါင်းကြီးကရှည်လာတယ်ဒါမွေးပြီးချင်းကလေးကခေါင်းရှည်နေတာပေါ့နောက်တော့မှတပြေးပြေးတော့သူပြန်တို့ဝင်သွားတာနော်အာရာဒီယာသိကြောက်စရာမလိုသဘာဝအဖြစ်တော့ကလေးမွေးရအောင်ကျွန်တော်သိနေမယ်ဆိုရင်အခုဆိုလို့ရှိရင် YouTube တင်မှာနှမ်းပြီးတော့ကလေးဘလို့မွေးလဲဆိုတာကျွန်တော်ရှာပြီးကြည့်လို့ရတယ်ဒါရီယာဘုသူတာပေါ့အဲ့တော့ကိုကမဟုတ်တာတွေမလုပ်တော့ဘူးအာစိတ်ထဲမှာအတင်းတွန်းတာတွေဖိတာတွေနောက်မွေးပြီးချင်းအချင်းမကြလို့ဆိုအုပ်ဘူးကတည်းအတင်းလက်နဲ့ဆွဲရဆွဲပြက်ကြံခဲ့ရောအဲ့လိုမျိုးတွေရှိကြပါဘူး။ဒါတွေကတော့ကြီးလက်တော့ရတယ်မှာမကြွန့်ကျင်တဲ့လူတွေနဲ့မွေးရင်ခံစားနေရတာ။ဒါကြောင့်မိခင်အသေးပြောင်းနှုံးနေတာ။ခလေးမွေးတဲ့နေရာမှာတော့မပြုတ်စွတ်တဲ့ကြောင့်သေးတာ။နော်အဲ့ဒါမျိုးတွေကဖြစ်တာလား။ကျွန်တော်ငယ်ငယ်တုန်းကဆိုလို့ရှိရင်မိနေတဲ့တယောက်ဆိုလို့ရှိရင်ဟာအပတ်ကြီးနဲ့ဆက်ထမ်းဆောင်နေဖြာကြီးနဲ့ကပ်ပြီးတော့အထဲမှာနေရတယ်ဘလူးမမဝင်ရဘူး။ယောက်ျားလည်းမဝင်ရဘူး။အဲ့လိုမျိုးတွေပေါ့နော်။စနေမွေးသားမွေးရင်တော့မှသားတွေမွေးရင်ဓာတ်ထမ်းပြီးကြော်တဲ့ဟာမျိုးတွေတောင်ရှိခဲ့ဘူးတဲ့။ဒါတွေကအယူအဆတွေပေါ့နော်။တကယ်တမ်းကတော့ကလေးမွေးတာကိုအန္တရာယ်ကင်းမွေးဖို့အရေးကြီးတယ်ဘယ်အချိန်မှမွေးမလဲမိခင်ကသိဖို့လိုတယ်အဲ့တော့မွေးပြီးကာသလေးမှာမွေးရတာမှာဒီသူ့ရောက်တဲ့ဆင်းဥမှာပဲသူ့လူလိုပဲပြန်သိပ်သွားတာတခါကျတော့ကျွန်တော်ဆေးထိုးပြရတာလက်ရှိကောင်းရှိတာပေါ့လေဒါပေမဲ့သူ့လူလိုပြန်သိပ်သွားတာသိပ်သွားခုနကကျွန်တော်ညှက်လိုက်တဲ့အပီဆိုတမီဝန်းပေါ့နော်ခေါင်းထဲထားဆိုတော့ဆရာောင်တွေကသူ့မိခင်ကိုတက်တာစေခြင်းလို့ချောချောမွေးမွေးခြင်းလို့ညှက်လိုက်တာပြန်ချုပ်ပြရတာမျိုးရှိတယ်ဒါအထူးသဖြင့်တက်ဦးကုံဝန်နေမှာကျွန်တော်တို့ဒါကအလေးချင်ရလည်းမရှိသေးတော့အတဲတဲ့ကလေးအတွက်လည်းသိဒံမဲ့ပြီးအောင်ရဲဘွေးသားကြောင့်တည်းမှညက်သိမဲ့ဖြစ်အောင်ရဲဆိုကျွန်တော်ကကူပြီးတော့ညက်ပေးလိုက်ပြောအဝါချဲ့ပေးလိုက်ရတာအဲ့ဒါပြန်ချုပ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒါဆေးရုံကလူဆောင်နေလုပ်နေတဲ့ကျွန်တော်အပြင်မှာခုနကတော့သားဖားဆရာမနဲ့မွေးမယ်ဆိုရင်သူကဒီနဲ့ episode မျိုးသူကနည်းလှိကြလည်းရှိတယ်ပေါ်ပါပါပါလေးတုတ်ပြီးတော့ခါလဲပါလာအောင်လုပ်ရင်းနဲ့ညက်ပေးရလည်းရှိတယ်ပြန်ချုပ်ပေးရတယ်နော်အဲ့လိုအဲ့ဒီကနေပြီးမှအဲ့မွေးရင်းနဲ့ခုနပြောတော့ကလေးရတဲ့တိုးထွက်တော့တချို့တွေကမစင်နေပါဘူးထွက်ကြတာလေးရှိတယ်။နော်သူတို့ရဲ့နင်းပြီးကြတဲ့ခါလေးကကုနာတော်ကဟိုနေဒီသူရဲ့ကျင်ငယ်ရေးတွေကြတာလေးခလေးကလည်းမွေးလိုက်လို့ပန်းထွက်တာလေးကအမျိုးမျိုးကဒါမွေးတယ်ဆိုတာကအဲ့နေရာလေးအကုန်လုံးကအရင်ဆုံးတော့တစ်ခါဆုံးပစ္စည်းရင်တော့ကာထားရတယ်ဖုံးပြထားရတယ်ဒါတွေကိုပြန်တန့်စင်ပေးရတာပေါ့အဲ့တော့ခလေးမွေးပြီးသားပြီဆိုရင်မိခင်ကဟာကနေကြံခဲ့ပြီးတော့ဝမ်းနေတတ်တယ်ဘယ်မိခင်မဆိုတော်တော်များများ85ရာခိုင်နှုန်းမိခင်နေဟာခလေးမွေးပြီးရင် baby blue ဆိုခေါ်တာပေါ့နော်ဝမ်းနေတယ်ဒါကြောင့်ကျွန်တော်ကမိတွင်ပြီးတာနဲ့မိခင်တွေကိုပို့ပြီးကူးဆက်ရမယ်။ဒါကလာသမယလူကဘာလေးမွေးလဲ။ဘာလေးလဲ။အဲ့ဒီကလေးကိုပဲသွားအာယုံဆိုင်တော့မိခင်ကပို့ပြီးဝမ်းနေတယ်။ဒါမို့ကျွန်တော်ကဒီစိတ်ဓာတ်ကြတဲ့ယောဂါလေးရတတ်တယ်။ဒါကိုသတိထားရမှာပေါ့နော်။အဲ့တော့မွေးပြီးတာနဲ့မိတွင်အစတရက်နှစ်ရက်ကစပြီးတော့မိခင်တွေကရင်ထဲဟာသွားပြီးတော့ဘာလို့ကမသိငိုနေတတ်တယ်။ငိုနေဝမ်းနေနေတတ်တယ်။နော်အဲ့လိုမျိုးအဲ့ဒါကို baby blues လို့ဆရာဝန်တွေကသုံးတာပေါ့နော်။အဲ့ဒါကစိတ်ဓာတ်ကြတဲ့ယောဂါမဖြစ်သွားအောင်ကျွန်တော်ထိန်းတာပေါ့တော်တော်များများအဲ့ဒီနေရာမှာစပြီးဖြစ်တတ်တယ်။နောက်မွေးပြီးရင်လည်းကိုကလိုကီယာဆိုတဲ့ပထမတော့သူ희စင်းနေနောက်တစ်ဖြည်းဖြည်းနဲ့ရေကျဲလာတဲ့ဒါရီအရက်20လောက်အထိကိုနင်းနေနေနောက်တော့ရော့သွားမှာပေါ့ချက်ချင်းပဲတိမ်ကပြန်ကျုံတာပေါ့နောက်နေ့တရနေ့အဲ့ချိန်မှလည်းနာနိုင်သေးတယ်ဒါမှမဟုတ်စီးစက်ကြိုက်တယ်လို့ပြောတာတကြီးကတိမ်ကတော့တော့မရှိတော့ဘူးရော့သွားပြီးဒီမှာအလုံးယုံမိနေသေးတယ်ဒါပေမဲ့အဲ့ဒီကခုနကတော့ပထမညှင့်ညှင့်ထားတဲ့ဟာတွေကိုပြန်ကျုံနေတဲ့အတွက်ကြောင့်နာတယ်
Now the Yiga, either Yiga is of your one, three query, Waru, the Zilo, the Yomi, now you didn't hear that. Kaya Opu, Opu, Kare, Opu, Bube, a winner by your Dima, Oda, Tariot, Maluping, not that, General Horma, Jagi, Chilema, Lonely, that, General Yu, Miopla, Soela, Alodi, Annie, Bina, or Medium of Chara, Naria, I Valu Lupita. The Dama Ape, Megan Dela, Deoha, Gula Lue, Sela Pame. คุณน่ะเปล่าโกละอปองคนเนี่ยกูนอกซုံးตุ้ยบ่อยกกันเนี่ยดีเยอะละเทมมาတော့มวยနိုင်มั้ยสรเอาตริชามั้ยเสียงเนี่ยแหละตีไปไล่ได้กูสร้างกูสร้างชอบได้อยู่แล้วตีไปท่าได้ไอ้ยกกาละมาตะเกเวไปหน่าดีล่ะสรตะเกเวงาวุ้ยสินบ่เตะย่าတော့มะล่ะสรเอาตริชาบ่ด้วยคุณอัจฉะดิเราซุนิเต็มญาณขึ้นไปได้อารมณ์ดออารมณ์ดอมีเกเหมียชอมวยซวาเนี่ยลงจงซวาเนี่ยโยกาเปียได้กินไปแล้วมิมิด้วยตาเมียยะระนาเลดิตะมีเมียยะระนาเลดิโก เนาะจนเราช่อๆมุ่ยๆมุ่ยได้มาซิหลุเปล่าเองเนี่ยออนเซตดอทเลเวลจองซุนิเจดีมาเว้ยจนเราจันทร์หน้าไปได้ครับเนี่ย